နေအင်္ဂတတာကအာလူစလုံးမကင်းလေးလောက်ပြပါမယ်နော်။ပါဝင်တဲ့ပစ္စည်းတွေကတော့ဒီအနေထားရှစ်လုံးပေါ့နော်။ဒီအနေထားကျက်ဥတော့ကစီပါ oil 4 ounce ထောပတ်ပါထောပတ်ကိုဒီဇွန်းလေးနဲ့နော်3ဇွန်းမှာကျွန်မဒီတစ်စိတ်လေးကိုသုံးထားပါတယ်။ရွှေကြည်မှုန့်မှာ1 cup 8 ounce ပါနော်။ဒီတစ်စိတ်လေးကိုသုံးထားပါတယ်။အော်ပါပူဖလာဂျုံမှာနော်တစ်ခွက်ပါ1 cup ပါအဲ့တော့တကြားပါတစ်ခွက်ပါပဲနော်8 ounce ရှူဂါကိုနဲ့ဒီတေးသေးလေးပေါ့နော်ဒီဥစ္စာလေးကိုသုံးပါတယ်ဒါကတော့နွားနို့ပါ mix နော် mix ဒီ2 cup ပေါ့နော်ကျွန်မသုံးထားပါတယ်အဆုံးအာလူကိုပုတ်ပြီးတော့ရေပြောင်ဆေးမယ်နော်ရေပြောင်ဆေးပြီးပြီဆိုတော့ရေမြုပ်အောင်ထည့်ပြီးတော့မီးဖို့ပေါ်မှာပြုတ်ထားမယ်အာလူကပုတ်ပြီးတော့မီးအေးထားတယ်နော်မီးအေးလေးနဲ့တည်ထားတယ်ဟုတ်ရေခမ်းသွားပြီဆိုရင်ရပြီနော်မကြည့်ဒီလိုလေးထိုးလိုက်လိုက်အထဲဝင်သွားပြီအာလူပြုတ်ထားပြီးပြီဆိုရင်အာလူကိုအခွင့်ခွာမယ်နော်လုံးပြောင်ခွာပြီးပါပြီနော်ရွှေကြည်မုံနော်ရွှေကြည်မုံကိုအရင်ဆုံးလှော်ထားမယ်မီးအေးလေးနဲ့မီးအေးလေးနဲ့လှော်ထားမယ်နော်အောက်ချိန်မတူးသွားအောင်လို့အဆက်မပြောင်းဝေပေးမယ်နော်ဒီခါလေးရပါပြီနော်ရပြီနော်အရောင်လေးဒီလိုပြောင်းသွားပြီဆိုရပြီခြေထားမယ်နော်အာလူးလေးကိုခြေမယ်အတွင်းအားတွေသုံးနေပါတယ်သားတော်မှာအတွင်းအားတွေညှစ်ထုတ်နေပါတယ်ခြေလာပြီနော်ဂျုံလေးကိုခြေအောင်လို့နော်ချိတ်ပြီးထည့်မယ် You put milk in. You will stir the milk and flour up. ဂျုံနဲ့နိုးနဲ့ကြည့်အောင်ကြောထားမယ် Add some eggs in the bowl. Now I will put 1 spoon of salt. I will pour the semolina in the bowl. Add sugar now. Butter. Add peanut oil. ဟိုငွေလုံးကြည့်ပြီနော် Water. So pour in 2 ounces of it. Now it's time to put the potatoes in. It's time to add coconut cream in the tray. In the oven. Put on the power. Temperature is 400 and the time is then started. ဒီအောင်မီးလေးနဲ့နော်ဖုတ်ထားပါတယ်နော်ဟိုမှာကြည့်ကွာလာပြီဘေးသားလေးနော်အဲ့လိုမျိုးလေးကွာလာပါပြီချက်ပါပြီနော်ဒီထားလေးပါနော်အဲ့ဒါကို oven ထဲမှာ10 မိနစ်လောက်အေးခံထားမယ်ဆိုတော့လှီးပြီးသားတော့မှာလက်စွမ်းပြပြီနော်ဒီလိုနေထားလေးပါဒီနေထားလေးပါနည်းနည်းပိုအေးရင်ပိုပြီးတော့အရသာပိုကောင်းပါလေအခုကပူပူလေးပါ